live sao သိမ့်မယ်လို့ပြောခဲ့တဲ့သူတွေကဘာမှမလုပ်နိုင်ပဲနဲ့ပေါ့နော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကကြီးပဲဒီစစ်တပ်ရဲ့ထိချုပ်ထားတဲ့နေမျိုးတွေတစ်ခုတစ်ခုကိုတင်းတင်းသွားတာဒီနေ့ဒီချိန်ထိပဲโอเคအားလုံးပဲမင်္ဂလာပါဒါဒီတစ်ခေါက်မှာတော့ဗောနော်ကျွန်တော်ရဲ့ကျွန်တော်စငယ်ချင်းဝေးနေဦးရေဗောနော်အဲကျွန်တော်တီရှိသမားဟာလေးပေါင်းဆက်ပြီးတော့အဲကျွန်တော်အမည်လေးတွေကိုပြပြပေးသွားမှာဖြစ်တယ်ဗောနော်တချင်မှာကြာတော့တကယ်ညတစ်စုံလုံးအနေနဲ့ပြောမှာဆိုရင်အဟုတ်အစောပိုင်းအဲတို့ဒီ2021ဗောနော်အစောပိုင်းလောက်မှာအစောပိုင်းကာလလောက်မှာဒီအားလုံးဘန်တိုက်ပွဲတွေစဖြစ်အားလုံးပဲပြီးရင်ဒါမြို့တက်တာဝါတိုင်းကုန်းတိုက်ပွဲတွေဖြစ်အဲအဲ့ချိန်ဖြစ်ပြီးတော့အဲ့နောက်ပိုင်းဒါနည်းနည်းတိုက်ပွဲကျဲသွားသေးတယ်တကယ်ချင်းကျဲသွားသေးတယ်ဒါပေမဲ့အဲ့ချိန်မှာကိုပဲစစ်တပ်ကတော်တော်လေးဖြူဖြစ်ဖြစ်တာအဖြစ်ပြီးတော့ဒါအရင်နှစ်အစောပိုင်းတော့မှထပ်ပြီးတော့ဘာလုပ်လဲဆိုတော့ဟိုးအရင်တုန်းကကျွေးကြော်ခဲ့ဘူးတဲ့ဟာသူပြန်ကျွေးကြော်လိုက်စားကိုတိမ့်ပြမယ်အဲအဲ့ဥစားကြဲကြဲလောင်လောင်ထွက်လာသေးရပါတော့ကြဲလောင်ထွက်လာသေးတဲ့အချိန်မှာစစ်တပ်ကဒီလိုမျိုးကြီးတကယ်ချတော့မှလားဆိုပြီးတော့ဒါတော်လိုင်းဘက်ကကောပြီးရင်ဒါသတင်းမီဒီယာတွေကကောစိတ်ဝင်စားနဲ့လိုက်ပြီးတော့မေးမြန်းတဲ့အခါငါလည်းဖြေဘူးတယ်ပေါ့နော်ဖြေဘူးဆိုတော့အဲ့မှာနေခဲ့တဲ့အဲနေခဲ့ရတဲ့အချိန်မှာကြုံခဲ့ရတဲ့အတွေ့အကြုံတွေကြောင့်မလို့အာငါအဲ့ကနေကြိုပြောခဲ့ဖြစ်နိုင်ပါလိုက်စားကိုတိုက်ဖို့ဆိုတာလွယ်တာမှတ်လို့ဆိုပြီးတော့ပြောခဲ့ဘူးလေကွာဒီလားအဲ့အဲ့တော့အဲ့ဟာတွေကဘာလို့ပြောနိုင်ခဲ့လဲဆိုတော့အဲ့ CDM လောက်ခင်မှာနေခဲ့ရတဲ့အချိန်တော့အစောပိုင်းတိုက်ပွဲပေါ့နော်ခုနလိုဒီလိုအချိန်တွေတော့မဟုတ်သေးဘူးအလောက်ကတော့ဒါတော်ရတယ်ငုံဒီလိုမျိုးတနေရာတဲ့ဘယ်အာယုံဆိုင်ပြီးတော့တိုက်နေရတဲ့အချိန်မှာတော့မှစစ်တပ်ရဲ့ဘလောက်ဖွဲ့စည်းပုံပြတ်နေတယ်ဆိုတဲ့ဟာကိုမျိုးဝါးတင်နေမြင်ခဲ့ရတာအဲ့လိုပဲသင်ကြဟိုထွက်ပြေးတဲ့သူတွေကတယောက်တစ်ပေါက်တွေဖြစ်လို့အဲ့ကြာဟိုတနက်တွေပစ်ပေါက်ပြီးတော့နက်နက်ကြီးတွေပစ်ပေါက်ပြီးတော့မျက်စိလေလမ်းမနေလို့ကွာအဲ့လိုပြစ်ဖောက်ပြီးတော့လာပေါင်းမှဆိုခေါ်ရတဲ့အစ်စ်နေလဲရှိနေပြစ်ဖောက်အဲအဲ့လိုမျိုးတွေပါရှိဖြစ်ခဲ့တာပါတော့ဖြစ်ခဲ့တော့ကြတော့အဲ့ကနေ့ကပဲဒါပြောခဲ့ဘူးတယ်ပေါ့နော်မင်းတို့ရဲ့စိတ်ကူးကအိမ်မက်ပဲဆိုတဲ့ဟာကိုပြောတယ်အဲအိမ်မက်ပဲအကောင့်ထဲမပေါ်နိုင်ဘူးဆိုတဲ့ဟာကိုပြောခဲ့ဘူးတယ်ပြောတဲ့အတိုင်းပဲအခုလက်ရှိဒီနေ့ဒီချိန်ထိလိုင်စာကိုသိမ့်မယ်လို့ပြောခဲ့တဲ့သူတွေကဘာမှမလုပ်နိုင်ပဲနဲ့ပေါ့နော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကကြီးပဲဒီစစ်တပ်ရဲ့ထိချုပ်ထားတဲ့နေမျိုးတွေတစ်ခုတစ်ခုကိုတင်းတင်းသွားတာဒီနေ့ဒီချိန်ထိပဲအဲပြီးတော့အဲဘာလို့ပဲယူထားတော့မယ်ဆိုတော့နေမြေတွေအကုန်လုံးစစ်တပ်ကပြန်ကုန်မြူနိုင်ဘူးတလိုင်းတပ်ဖွဲ့တွေကငါတို့ရအောင်ယူထားပြီးပြီဆိုတော့အဲဒီနေရာတွေကိုပေါ့နော်ဒါလုံးဝထပ်ပြီးတော့သူတို့ထပ်ပြီးတော့ပြန်ပြီးတော့ဆုံးရှုံးသွားတဲ့နေရာတွေစစ်တပ်ဘက်ကပြန်ပြီးယူနိုင်တဲ့နေရာတခုမှကိုမရှိသေးဘူးနောက်လည်းထပ်ပြီးဆုံးရှုံးမှာနောက်လည်းထပ်ပြီးဆုံးရှုံးမှာအခုဆိုရင်ဒါအဲဒီလိုက်စာကိုသူတို့တိုက်မယ်ဆိုပြီးကြွကြော်ပြီးတဲ့နောက်ပိုင်းမှာတိုက်ပွဲတွေနည်းနည်းဖြစ်လာသေးတယ်ဖြစ်လာပြီးတဲ့အချိန်မှာဘယ်အချိန်မှဒီကောင်တွေအတွက်အချိန်နေစိုးသွားလဲဆိုတော့မော်လိုက်ကဆွေးရှောင်စကောင်သွားပြီးတော့ကောင်းနေဖျားပြင်းလက်နဲ့ပစ်လိုက်တဲ့အချိန်မှာဒါ29ဦးပေါ့နော်29ဦးအဲဒါအပြစ်မဲ့ရသားပြည်သူ29ဦးထိခိုက်သွားတယ်ဆွေးရှောင်နေအမှန်တကယ်ကအဲဆွေးရှောင်နေကသူကဒီကစူးလို့အဲနန်းဆန်ရန်တို့ကန်တော်ရန်တို့ပေါ့နော်အဲအဲ့လိုမျိုးဘက်ကနေပြီးတော့ဒါ2017အဲတကြောပြန်ဆွေးပွဲတွေဖြစ်တဲ့အချိန်မှာဆွေးရှောင်ရတဲ့အဖွဲ့တွေဆွေးရှောင်အဲအဲ့အဖွဲ့တွေကကြာပြီနော်အဲကြာပြီအဲ့အဖွဲ့တွေကအဲ့ရနေမှာမော်လိုက်ကကိုဆွေးရှောင်နေတဲ့ဟာလေဟိုးရင်နဲ့ဆွေးရှောင်နေရတဲ့ပြည်သူတွေကအခုဒုတိယတစ်ခေါက်ဖြစ်တဲ့အချိန်မှာအဲအဲ့လိုမျိုးဒါကြည်ကွဲစရာဖြစ်သွားတယ်ပေါ့နော်ဖြစ်သွားပြီးအချိန်မှာဒါ KIA ပြန်ပြီးတော့လက်တုပ်ပြန်တယ်ခုနပြောရင် A လိုမျိုးပေါ့တကယ်ကြာတရားအဲဆိုတော့ဟိုသူတို့လက်တုပ်ပြန်ပြီဆိုတော့အချိန်လဲရောက်ရောစစ်တပ်ရဲ့စခန်းနေတာတခုပြီးတခုပြုတ်လာတကယ်ကြာဟုတ်ကဲ့အခုတချို့စခန်းကြီးတွေဆိုမထင်ရအောင်ပေါ့တရားအဲ့ဘဝင်းဘဝအာဒီခုံခုံတက်ဂုံခုံခုံတက်ဂုံဆိုရင်ဒါတက်မဂုံပေါ့နော်တက်မမှုထိုင်တဲ့ဂုံအဲ့ဂုံကနေပြီးတော့ဒါအမြောက်တွေစင်ထားတာဆိုတော့လိုက်စာကိုစင်ထားတာချင်းလားလိုင်းသားကိုချိန်တာပုံစံပြကြောင်းစင်တာအဲပုံစံပြကြောင်းစင်တာမိတွေဆိုမြင်နေရကွာအဲ့ကောင်မတက်ပြီးတော့ပြောရခြင်းမှာအဲ့လိုဂုံယုံဝင်ကျွမ်းစာနဲ့ပြောတဲ့အဖွဲတွေရှိတယ်ရှိရဂျိုးရဲ့လှုပ်ကြည့်လိုက်အဲဒီနေရာနေပြီးတော့အမုတ်ချေပလိုက်လို့ရတယ်လို့ဘာလို့အဲ့လိုမျိုးတွေအထိလှုပ်သူတို့တွေပြောခဲ့ကြတာပြောခဲ့ကြခုကိုအဲ့လိုတွေအထင်ကြီးခဲ့ကြတာခေါင်းဆောင်တွေပေါ့နော်ဒါပေမဲ့သူတို့မသိခဲ့တာသူတို့ရဲ့အောက်ကလောင်းငေသားတွေပေါ့နော်စစ်သားတွေရဲ့ဆွမ်းဆောင်ကြီးကဘယ်တော့ဒီနေပါသွားပြီလဲဆိုတဲ့ဟာကိုသူတို့မသိခဲ့တီးတယ်ဆိုရင်တော့မှသူတို့ပြင်ဆင်ချိန်မရှိတော့မရှိတော့သူတို့အရင်တုန်းကလှုပ်ခဲ့တဲ့ရရဆွဲဆူထားတဲ့စစ်သားတွေကအခုချိန်မှာဘလို့မှအဆင်ပြေနိုင်ကြအကြောင်းမရှိတော့ဘူးအဲပြီးတော့ကျတော့ချို့ဟာတွေပေါ့နော်ဟိုဒါကြောင့်မလို့အခုနောက်ပိုင်းဆိုရင်သူကစစ်မှုထမ်းဟောင်းတွေပြန်ပြီးတော့ခေါ်တယ်ပေါ့နော်အဲ့ဒါဘာလို့အတွေ့အကြုံပြန်ပြီးတော့သူတို့လိုချင်တာအတွေ့အကြုံရှိခဲ့တဲ့လူတွေကိုပြန်သုံးချင်တာပေါ့နော်အဲအဲ့လိုမျိုးဟာတွေလည်းအခုချိန်မှာသူကနောက်ဆုံးနည်းလမ်းတွေထုတ်သုံးနေရတာပဲပြောရင်ပြောဒီမှာရှိတဲ့စစ်သားတွေနဲ့အဆင်ပြေလို့အရင်တုန်းကနားသွားတဲ့စစ်သားတွေကိုပြန်ဆွဲပြီးတော့ခေါ်မယ်အဲ့ဒါဆိုရင်အဆင်ပြေပါမလားတကယ်ချင်းစဉ်းစားကြည့်ကွာစစ်တပ်ထဲကနေငါတို့စစ်သားလုခဲ့ပါလေဆိုတဲ့သူတွေအကုန်လုံးကထွက်ချင်တာကြည့်ပဲတိရမ180 90လောက်ကထွက်ချင်ကြတာကြည့်အဲ့ထွက်ပြီးသွားပြီဆိုတဲ့အချိန်မှာပြန်လုပေးဖို့ဘလို့မှအင်အားမရှိတော့မရှိတော့ပြီးတော့အဲ့သူတို့ကအဲ့ထွက်တဲ့အချိန်ကျမှသူတို့ကအေးအေးစိစိနေရစစ်တပ်ထဲမှာနေခဲ့ရတော့သူတို့အသက်60မပြည့်မချင်းသူတို့ဘလောက်ထိပ
ဖိနေချုပ်ချက်ခံပြီးတော့ကိုဘွားကိုမပိုင်ခဲ့လဲဆိုတာသူတို့သိသွားပြီအဲ့ဒါကြောင့်အဲ့လိုမျိုးပြန်ပြီးတော့ဆွဲပြီးတုံးတဲ့အချိန်မှာလည်းအချို့ဆိုရင်အခုစွမှုရဟောင်းတော်ထွက်ပြေးတဲ့ဟာတွေရှိလာပြီတကယ်ချင်းအရာပြောရရင်တောင်အဲ့ဒါကြောင့်သူတို့အဲ့ဒါကြီးလည်းအဆင်မပြေနိုင်တော့အဲ့တော့ကျတော့အခုနောက်ပိုင်းဒါသူတို့ကကြွေးကြော်ခဲ့ပေမဲ့ဒီဒီ KAI ဘက်ကပဲပြန်ပြီးတော့ပြင်းတာမျိုးတွေသူတို့ကြုံနေရတယ်ဟောဒါဟိုနေ့ကဆိုရင်ဒါဝိုင်းမော်ဝိုင်းမော်ပါနော်တကယ်တမ်းပြောရင်တကယ်ချင်းရွှေချောင်းမင်း3နှစ်တက်3နှစ်တက်3နှစ်တက်ပြင်ဝိုင်းမော်58ပေါ့နော်58အဲ့တော့ရွှေချောင်းမင်းပြရတယ်ဝိုင်းမော်ဆိုတာသူတို့သိတယ်ရွှေချောင်းမင်း3နှစ်တက်ကြီးတိုက်ခံရမယ်ဆိုတာလည်းသိတယ်ဘာမှမလုပ်နိုင်ခဲ့ဘူးဝင်ဝင်ပြီးတော့စောင့်နေတဲ့ချိန်မှာအိုဒရိုင်းမဲဖြိုသွားသေးတယ်ไอ้ตัดเนี่ยชื่อไอ้กูเลยคนละเล็ดตาได้ปี้ล่ะตัดจี้ไดท้าเกียอ่ะวะเนาะอ่ะแล้วต้องนิดๆจี้ไตไปตัวอีชวนจอมมิงไตไปตัวเลยဆိုတော့ရှင်းပါဆက်တိုင်မယ်ဆိုတော့ why more ဆိုတော့သူတို့အကုန်လုံးတည်ထားပြီးသားအခုလဲไอ้ why more ပြင်းခံရပြန်ပြီဗောเนาะပြင်းခံရပြီ why more မျိုးကကျိုးစိုးဘာကြီးဆိုဆိုတဲ့ sign board အောက်မှာဗောเนาะပြင်းနေလွှားနေကြတဲ့ video file တွေမှာထွက်လာတယ်ဗောเนาะအဓိကသူတို့ကဘလောက်ပဲသူတို့ပြင်ဆင်ထားပြင်ဆင်ထားဗောเนาะလုံးဝသူတို့သူတို့တွေးထားသလိုမျိုးအချိန်ကြီးကောင်းတဲ့ဟာမျိုးသူတို့မရှိတော့ဖြစ်မလာတော့ဖြစ်မလာတော့ဟိုဘက်ကဒီပဲရှယ်ရှယ်ကြိတ်ပါလေတချို့ဟာတွေမှာဘယ်လိုပြောမလဲကြီးညာပြီးတော့တိုက်တယ်လို့ပြောလို့ရတဲ့အနေထားရေပေါ့နော်အဲဒါကုနာဟာဆိုကြီးညာပြီးတိုက်တာပဲ3နှစ်တက်ပြီးသွားရင်ဝိုင်းမော်ရောက်မယ်ဝိုင်းမော်ကတော့ပြီးရင်3နှစ်တက်ပြီးရင်လာတိုက်မယ်လို့ပြောထားရတယ်အတူတူပဲအဲဒါမဲ့လည်းအဲ့အခုလက်ရှိတိုက်ခံရတဲ့အချိန်မှာသူတို့ဘာမှမလုပ်နိုင်ဘူးပေါ့နော်အဲအခုဆိုရင်တစ်ခုပြီးတစ်ခုဆက်ပြီးတင်းသွားမယ်ဆိုတဲ့ဟာမျိုးတွေပဲဟိုကမြင်နေရမြင်နေရအခုဗမော်ဆိုလဲအာဟိုပြောတာပြောတာစစ်တက်ရတာတင်ကြတခုတော့ရှိရအောင်ရကူရဲရတော့မဟုတ်ဘူးချိန်လဲပေးရတယ်တကယ်တိုက်ခုတဲ့လူတွေဆိုရင်နားလေတယ်ဗောနော်အဲအချို့ဟာတွေမှာရင်းနှီးရတာပြေးဆက်ရတာအများကြီးရှိတယ်အများကြီးရှိတယ်အဲတော့ကျတော့အဲအဲ့လိုအပိုင်းတွေမှာတော့တို့တွေကစိတ်ရှည်ဖို့လိုတယ်အတိခံရမယ်ပြီးတော့ခုနလိုဒါပြေးဆက်ရတာလည်းရှိတယ်ဗောနော်အဲ့အတွက်တို့ကဝိုင်းကူကိုလည်းလိုတယ်ဗောနော်ဝိုင်းကူကိုလိုတယ်အဲပြီးတော့ဒီအဖွဲ့တွေအနေနဲ့ကဗောနော်ဒီလိုမျိုးတွေလုတ်ပြီဆိုတဲ့အခါမှာပြင်းလုံဆောင်လေးရှိတယ်ဆိုတဲ့ဟာကတော့မြဝါထင်နေတွေ့နေရတယ်သင်ရေတော့တတိယဝါရဲတခုပေါ့နော်အဲမြောက်ပိုင်းမှာပြပြပြန်ဘယ်လိုလှုပ်ဆောင်လဲဆိုတာလေးကိုဒါအခုတတိယလာလို့ပြောပြမှာပေါ့တို့မြောက်ပိုင်းဒါသုံးဖွင့်နေအပြစ်ရလိုက်တဲ့အခြေမှာပေါ့နော်တို့လာရှိုးပေါ့နော်မြေပုံထဲမှာကြည့်လိုက်မလို့လာရှိုးကနေပြီးတော့ဟလာအဲလာရှိုးကနေပြီးတော့သူ့ရဲ့ဟိုပေါ့နော်နောက်ဖက်ပေါ့နော်နောက်ဖက်မှာရှိတဲ့တို့အဲမိုးကုတ်မိုးမိတ်ပေါ့နော်မိုးကုတ်ရဲ့အထက်ကမိုးမိတ်အဲ့မှာမြောက်ပိုင်းသုံးဖွင့်ရဲ့အပြစ်ရပြီးတော့လာနေဝိုးမိတ်ကသူတို့ကဝင်စီးတယ်စေဟုတ်ချိုကြီးဆိုပြီးကျင်ညာတယ်အဲ့ဒါပြီးသွားတဲ့အချိန်မှာကောလင်းဝင်စီးတယ်အဲကောလင်းဝင်စီးပြီးတော့ကောလင်းဆိုလို့ရှိရင်မိုးမိတ်ရဲ့အနောက်မြောက်ဘက်ထက်ကြတာပေါ့နော်အဲ့တော့လာရှိုးကနေပြီးတော့မိုးမိတ်အနောက်မြောက်ဘက်လေးရွှေရွှေလေးတွေပေါ့နော်ပြီးရင်အဲ့ဒါပြီးသွားတဲ့အချိန်ကောလင်းပြီးသွားတဲ့အချိန်ကျတော့ဘာဖြစ်လဲပင်လေဘူးကိုသူတို့ဝင်စီးတယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်သူတို့ဒီလမ်းကြောင်းပိတ်ချင်တာပေါ့အဓိကတို့စကိုင်းကိုဒါအကြိမ်ရင်နဲ့ဘူပေါင်းတက်ဖွဲ့ရဲ့တို့ထောက်ဖို့လမ်းကြောင်းနေစပန်းလမ်းကြောင်းချက်ချင်းလို့သူစစ်နေဝင်ဖွင့်လိုက်တာဟုတ်တယ်ဘာဖြစ်လဲဆိုတော့တို့မိုးမိတ်ကနေပြီးတော့အကောလင်းကောလင်းကနေပြီးတော့တို့ပင်လေဘူးပေါ့နော်ဖြတ်ပြီးပိတ်လိုက်တာပေါ့အဲ့လိုဖြတ်ပိတ်လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုရင်ဒါကြိမ်ရင်တော့ပိတ်သွားပြီပေါ့ဒါသူရဲ့စစ်နေဝေးပေါ့အဆန်းကားလုပ်နေတယ်အဲ့မှာကြိမ်ရင်တစ်ချက်ပဲလုပ်နေတယ်တာမခံတိုက်လိုက်တယ်လမ်းကြောင်းပွတ်တော့ဝင်တော့ပြီးရောတို့ဖားကန်အောက်ကတာမခံတော့ဝီခါကတော့ဒါဝီခါလမ်းကြောင်းကတို့ရထားပြီးသားဒါမဲ့တာမခံကိုထက်တိုက်လိုက်တယ်တာမခံလည်းတိုက်ပြီးဆယ်သိန်းကိုပိတ်တိုက်လိုက်ပြီးရောအဲမှာဟုံးလေးပြီးပွင့်သွားဟုတ်တယ်သူတို့ဘယ်တော့ပိတ်ပြီးသူတို့မလုံနိုင်တော့ဆိုတော့အကြောင်းကတတိယရအောင်ပြောပြရအောင်အဲပြီးတော့ဒီဘက်မှာဆိုရင်တကယ်ကြဟိုစစ်တပ်ဘက်ကတော့သူတို့ထင်သလောက်သူတို့လုတ်တယ်ဒါမဲ့သူတို့မအောင်မြင်ခဲ့ဘူးဒါမဲ့ဒီဘက်တော်လိုင်းတက်ဖွဲ့တွေကကြတော့အပြီးပြင်းလုတ်တယ်လုတ်ပြီးအောင်မြင်တယ်တိုးလေအောင်မြင်လေအောင်မြင်လေရှစ်တိုးလေဒါခီးရောက်တယ်ပေါ့နော်ခီးရောက်တယ်အခုကရပြီးသွားရင်တို့ကပြန်ပေးရတဲ့ဟာကိုမရှိဘူးအခုဆိုရင်ဒါဟိုဘက်တို့ဒီဝိုင်းမော်ဟိုဘက်ဝါရှောင်းတို့ဘာလို့ပဲသွားတဲ့စကန်နေကုန်တော့ကုန်ပြီကုန်ပြီဘာမှမရှိတော့အဲပြီးရင်ဒီဘက်ဗမော်ဘက်ဆိုလည်းဒီစင်ကန်တို့ဘာလို့မြစ်ချင်းနေရာတွေရှိတယ်ကွာဒီလားအဲမြစ်ချင်းနေရာတွေအဲ့လိုနေရာမျိုးတွေဆိုရင်ထိ ंछ ုပ်ပလိုက်ပြီကုန်ပြီအဲကြတော့အဲတကယ်တမ်းဖြတ်တောက်ပိတ်ဆို့ခံနေရတာစစ်တပ်ဖြစ်နေစစ်တပ်ဖြစ်နောက်ဆုံးတင်ချင်းကဘာဘာခါလို့ဒီမြစ်ကြီးနားလို့တိုင်းစစ်ဌာနချုပ်ကြီးကခံစစ်ပြင်နေရတယ်ဟုတ်တော့ခါမကြဘူးတင်မယ်အဲ့လိုနေရာမျိုးတွေခံစစ်ပြင်နေရတကြဟိုဆက်ကအတိအမတော့မှ KI ရမှစီပေးလိုက်လို့ AR ညိတော့မစင်းမဖြစ်ပါအောင်ဘာဘာအခုနောက်ပိုင်းကစစ်တပ်ကဘလို့ပဲလို့သူတို့ရဲ့ပန်းချွတ်နဲ့ဒါနှမ်းထွက်မကြိုက်တာကြီးပဲသူတို့ကြုံနေရတာပေါ့နော်အခုဒါမဘာခါလို့နေရာမျိုးဆိုရင်ဟိုနေ့ကဒါအတွဲလိုက် drone တွေပစ်ကြတယ်ပေါ့နော်နောက်ဆုံးပြည်သူတွေကိုပါမျက်နှာမူပြီးတော့သူအပြည်သူတွေကိုပါရန်ရှာလာတယ်ပေါ့နော်ဥတီပြီးတော့ရန်ရှာလာတာတွေအများကြီးဖြစ်လာတယ်အဲဒီဘက်ကနေပြီးတော့ထိတ်ပြည်သူမထိအောင်လှုပ်တယ်ဆိုပေမဲ့အဲစစ်တပ်ဘက်ကတော့ပြည်သူရောတော်လိုင်းတက်ဖွဲ့ရောအတူတူလို့သဘောထားပြီးတော့သူတို့ရန်သူတက်ဖွဲ့ချိန်မုန်းနေတာမျိုးကြီးရှိတယ်ဗောနော်ရှိတယ်နောက်တစ်ခုကတို့သတိထားစီကျွန်တော်ဗောနော်သတိထားစီကျွန်တော်ဆိုတာအခုဆိုရင်ဒါစာက21ဗောစာက21ဒီဘုံပေါ်မှာဆိုရင်သူက
ไอ้ตมามูอ่ะเนาะติเมลักก็ตัวยวยพี่ก็กองๆตรงยวยพี่ยวยพี่กองๆตรงเลยตัวอ่ะบาจောက်เลยဆိုတော့ तू ပြောท่าရှိ तू ตู้ตัดพั่วมูฤาโต तू ซีวีลงได้เฉยมาตัวဒီဘက်ก็โดรนจောက်တယ်ပြီးရင်သူတို့เสียเนี่ยซုံชုံตัวได้လက်แน่จีดิเนี่ยเปลี่ยนทุกกันมาจောက်จောက်จောက်122 155 120ไอ้โลหาမျိုးฤาวะเนาะไอ้โลหาမျိုးฤาตัวไลน์ตะพั่วฤาเปลี่ยนพี่อะต้องปิ้วพี่อะเปลี่ยนเพี้ยนกันมา तू จောက်เปลี่ยนได้หา तू จောက်วะเนาะเอาจะ तू อ่ะอะคูอะห่าโยยพี่เนี่ยบลูทิ้งเลยဆိုတော့ยวยพี่โอဒီအချိန်တိုင်းကောင်းဝင်ပုံမှာရှိနေအောင်လုပ်တယ်အဲဆိုတာရွေးပြီးဒဇင်းနားမလားဒဇင်းတက်ပေါ့အဲအဲ့ဒီဟာမျိုးအတွက်ကိုသူကလုံးဝ24နာရီဖြစ်နေအောင်သူကလုပ်ထားတယ်အဓိကတော့ကောင်းဝင်ပုံကနေပြီးတော့သူကြည့်မယ်ဆိုတာသူ့စီမှာဆုထားတဲ့ခရမ်းကတိုက်ပွဲအကြီး15ပွဲစာလောက်တိုက်လို့ရတဲ့ခရမ်းကိုသူကဆုထားတယ်ဆုထားတယ်ဆုထားတယ်ဆုထားပြီးတော့သူကပြစ်မှတ်မှတ်ပုံတင်အောင်စိတ်နေအောင်တင်တင်ထားတယ်တင်ထားတယ်သူ့စီမှာရှိရဲ့ဒီလက်နက်ကြီးဒီထောင်လာတဲ့တရင်တွေအကုန်လုံးပြီးရင်သူ့စီမှာရှိတဲ့ဒါခုနလို155လို့122လို့အဲလိုဟာမျိုးတွေအကုန်လုံးတော့အရင်လိုပြတ်မှတ်ပုတ်နေငါတို့ကခွင်းနေမှာပဲချေချားတယ်အဲချေချားတဲ့ဟာမျိုးအခုကအမဟုတ်စိတ်ညောင်တင်ထားတင်ထားပြီးအမြန်ဆုံးပြတ်ခတ်နိုင်အောင်သူလုပ်တယ်ဒါသူ့ရဲ့နီလန်းပေါ့နော်သူကအဲလိုဘာလို့လှုပ်ထားလဲဆိုတော့တစ်ဖက်ကတို့တော်လိုင်းတစ်ဖက်ကဒီသူတို့ဆီကနေတင်းစီရမိတဲ့ခုနလိုလက်နဲ့အကြီးတွေပေါ့နော်အဲဥစ္စာတွေနဲ့စော်တဲ့ခါကြရင်သူက UV နဲ့ကြည့်ဘယ်နာကနေစော်တာလဲအဲအဲ့အတွက်ကိုသူကရွေးပြီးတော့ပေါ်တင်တာပြန်လိုက်နိုင်အောင်ပေါ့ကောင်တာကိုချက်ချင်းပြစ်နိုင်ဖို့အတွက်ကိုသူလုပ်တယ်ပေါ့နော်အဲ့ဥစ္စာနည်းနည်းသူတို့အတွက်3ဝင်နေ3ဝင်နေတော့အဲ့ဥစ္စာကိုသူကဒါသူ့ရဲ့အာသာချက်ကိုတမင်ပြောပြတာပေါ့နော်ပြောပြပြီးတော့ငါတို့ကအဲ့ဥစ္စာကိုဘယ်လိုနည်းလမ်းနဲ့ဖြေရှင်းမလဲဖြေရှင်းမလဲပေါ့ဖြေရှင်းမလဲပေါ့နော်သူကြောက်တဲ့ဟာတွေလည်းငါတို့ခုထည့်ပြောတယ်ကွာပြီးတော့သူဖြေရှင်းနေတဲ့ပုံစံမျိုးလည်းထည့်ပြောတယ်ဒါကတို့တစ်ဖက်တွေသိစေချင်တာပေါ့နော်သိစေချင်တာပြီးတော့အဲတခုမှတော့သူ့အတွက်လွယ်ကူတဲ့အရာဖြစ်မှာမဟုတ်ဘူးအဲမဟုတ်ဘူးအဲ့ပြီးတော့သူ့စီမှာရှိတဲ့စစ်သားတွေကသူတို့ထင်သလိုစစ်သားတွေမဟုတ်တော့ဘူးစစ်သားမဟုတ်တော့ဘူးအဲ့ဒီချက်ကသူ့အတွက်ယူပေါ့လို့ထင်တာအဲအဲ့တော့ယူပေါ့လို့ထင်တယ်သူ့ဘာသူဘလောက်ပဲဒါနိပညာနဲ့တာလုံအောင်ပဲလှုပ်လှုပ်ပေါ့နော်အဲဒီတော်လိုင်းတက်ဖွဲ့တွေဘက်ကချိန်တန်ရင်ဒီနီလန်းကိုဖြည့်ရှင်းဖို့အတွက်တခုခုပေါ်လာလိမ့်မယ်အဲ့အဲ့လိုပေါ်လာတဲ့ခါကျရင်သူတို့ဆက်ပြီးတော့ခန်းစားနေအောင်ပဲပေါ့နော်အခုဆိုရင်တကယ်ချင်းကဟိုချုပ်ပွဲတွေဆိုရင်ဟိုဘလိုတောင်ဆုံးစိတ်ဆုံးပြတ်ထားလဲဆိုတော့ကျုံကနေလားညလားပါပဲပေါ့သူတို့အသက်တွေကတည်ပြီပေါ့အဲအဲ့လိုမျိုးသူတို့ကိုသူတို့အဲ့လိုတော့ဆုံးဖြတ်ထားကြတယ်ပေါ့နော်ပြီးတော့လာချိတ်ဆက်တဲ့အဖွဲ့ကြီးလည်းရှိတယ်ရှိတယ်ဆိုတာဟိုဘယ်လိုတော့လဲဆိုတာအရင်တော့ကကျတော့ကိုလွတ်ယုံပြီးပြေးတာအဲအဲ့ချိန်နောက်ပိုင်းအခုသူတို့ယုံကြည်အောင်လို့ဘယ်လိုတော့တွေးနေလဲဆိုတာအရင်ခေါ်ထားတယ်မိသားစုအရင်ခေါ်တာဟိုအဲ့အဲ့လိုမျိုးသူကကျွန်တော်တနက်ဘယ်နဲ့လဲယူခဲ့ရမလဲဩအဲ့လိုမျိုးအဲ့လိုမျိုးဖြစ်တာရင်တော့ကိုလွတ်ယုံပြီးတော့ပဲပြေးကြမယ်ဆိုတဲ့အဖွဲ့ကြီးရှိတယ်ချိတ်ဆက်ပြီးရရှိရောဒါပေမဲ့အခုနောက်ပိုင်းကျတော့လက်ခံသူတို့လက်ခံအောင်လက်ခံကြအောင်ယုံအောင်လက်ခံအောင်ပေါ့နော်ကျွန်တော်တို့ဘယ်နဲ့လဲယူရမလဲဘယ်နဲ့လဲတော့နိုင်တယ်เออเบนาธิลาลาပြီးတော့ကျွန်တော်တို့ခေါ်ပေးနိုင်တယ်ဆိုရင်တော့အဲ့ထက်များအောင်တည်နိုင်တယ်အဲ့လိုမျိုးတွေပါသူတို့ရဲ့အနေထားတွေကဖြစ်နေပြီပြီးရင်အထဲမှာဖီဖိုးပြဲတွေဖြစ်နေတယ်သူ့မယုံငါမယုံပါတော့ဘယ်နေရာဦးမှတည်ရခြင်းဟာဟိုတယောက်တည်းတောင်းရင်မပေးရဘူးမပေးရဘူးလစ်တော့မှာဆိုလို့အဲ့လိုဖြစ်စင်နေတာအခုအဲ့ထဲမှာအများကြီးဖြစ်နေတာအများကြီးဖြစ်နေအဲထားလိုက်ပါတော့အာတို့ဒီတက်ရအဝန်းဝိုင်းနေနေမိတ်ပေါ့နော်အဲ့အဝန်းဝိုင်းနေနေမိတ်တွေမှာတို့ဟိုကလုပ်တယ်ခန်းစစ်နေရာယူကြတယ်ခန်းစစ်နေရာယူမင်းကဘယ်နေရာမင်းကဘယ်နေရာဘယ်နေရာအော်နော်အဲ့ပြင်နောက်တစ်ချိန်တော့သွားစစ်တဲ့အခါမှာအဲ့နေရာမှာမရှိတဲ့ကောင်ကြီးဖြစ်ပြီးတော့ပြေးလာအဲတချို့ကြတော့သူကတော်လိုင်းအဖွဲတွေကိုပူပေါင်းသွားတာမဟုတ်တော့ဘဲနဲ့ကိုလွတ်ယုံပြီးတော့ကိုဘယ်နေရာရောက်ရောက်ဆိုပြီးတော့လွတ်လာကြည့်ရပြေးတဲ့အဆင်မျိုးတွေဒီဖြစ်သွားတာပေါ့နော်အဲ့တော့ဒိုးစီယာတပ်ဖွဲ့တွေကတကယ်ကြီးဟာသနက်ထမ်းပြီးတော့လေချုံပြီးတော့တိုက်နေရတဲ့အချိန်မှာဟိုဘက်ကသနက်ကင်ပြီးတော့ဘယ်ဥပြေးရမလဲဆိုတော့ကြီးကန်တောင်းပေါင်းကြည့်နေရတဲ့အနေထားတွေဒီဖြစ်သွားပြီပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ရခိုင်အရေးမှကြည့်မလားဒါကချင်အရေးမှကြည့်မလားပြတခြားတို့ဘယ်နေရာမှာပဲကြည့်ကြည့်ပေါ့နော်ဒါအများကြီးပြောရင်တော့အများကြီးပေါ့နော်ဒါဒီနေရာတဲ့ကိုပဲဒါအဓိကပြောရဲဆိုတာကဒီကတိရတဲ့အချုပ်ချက်ချက်တွေကိုထည့်ပြီးပြောချင်လို့ပေါ့နော်အဲဒါကြတော့ဘလို့ပဲဖြစ်ဖြစ်တို့ဘက်ကဆက်ပြီးတော့အောင်မြင်မှုကရနိုင်မှာပေါ့နော်ဒီကတော့တို့အဖိတ်စင်နေရှိမယ်အဲဒီလိုပေါ့နော်တိုက်ပွဲတွေဖြစ်တာဖြစ်တဲ့အတွက်ထုံးစံပေါ့နော်ထုံးစံပေါ့နော်အခုဆိုရင်ချို့မြို့တွေဆိုရင်ပြတ်သွားပြီအဲချို့နေရာတွေဆိုရင်လူနေအိမ်ကြီးတွေဖျက်ဆီးခံရပြီပေါ့နော်အဲ့လိုဖြစ်အောင်လဲစစ်တပ်ကတမင်လုပ်နေတာပေါ့နော်အဲ့တော့စစ်တပ်သွေးခွဲတိုင်းငါတို့သွေးခွဲလို့မရဘူးအဲစစ်တပ်ကပြည်သူနဲ့ဒေါ်လာရင်းတပ်ဖွဲ့တွေကိုရန်တိုက်ပေးတိုင်းငါတို့ရန်ဖြစ်နေလို့မရဘူးငါတို့ဘာကူကြမလဲဘာလို့ဆုံးရှုံးသွားဆုံးရှုံးသွားတဲ့ဟာကြီးအတွက်ကိုငါတို့ဘယ်လိုကူကြမလဲအဲပြီးရင်တို့ဒေါ်လာရင်းတပ်ဖွဲ့တွေအားကောင်းလာဖို့အတွက်ကိုဘယ်လိုနေရာတွေကနေပါဝင်ကြမလဲဒါလေးလူနေသေးလေးဟုတ်တယ်အဲဒါမျိုးလေးတွေပဲတွေးပြီးတော့ဟိုကဆက်ပြီးတော့စူးစမ်းကြဖို့လိုတယ်စစ်တပ်ကတော့တကယ်ချင်းခုနပြောရတဲ့အတိုင်းပဲပေါ့နော်သွားပါလိမ့်ก็ตั๋วไปเนาะแล้วอ่ะตะพี้ๆโกอยู่ยิ้มเป็ดซี้นี่ไปเนาะเออจ้ะโดดิปูไปแล้วอ้าไส้จ้าวไปเลยโหเลยเนาะเออเปียวไปด้วยตะเงินจิ๋วเลยเจซุตินเลยเนาะเออถ้าก็ด่าจ้องด่ากระชิงพี่เนี่ยเยพี่ยะไข่พี่เนี่ยเยยีเนี่ยปะตะไปเนาะจ้องตีตลอดหาเลดิโอเปียวไปอ่ะผิดเลยรอบแท้จ้องด่ายีนี่ซุแล้วอ้าก้องเนี่ยရှိတယ်ชิงมาซุแล้วอ้าก้องเนี่ยရှိတယ်เดี๋ยวด่า
အညာဘက်တွေဆိုလည်းပို့ပြီးတော့အကောင်းလာဖို့ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ချိတ်ဆက်လို့ရသမျှဟာတွေအပြင်ခုနလိုသိရှိရတဲ့အခြေအနေအမှန်တွေအကြောင်းရင်းအမှန်တွေအတက်စရာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့အလင်းသိတယ်လို့ကျွန်တော်တို့ဒါတငယ်ချင်းတွေကျွန်တော်တို့ဒါကျွန်တော်တို့စုဖွဲ့တွေပေါ့နော်ဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဗျအခုလို့ဒါထောင်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗျ